အားရနေတဲ့သူကလူစင်းရဲတွေပဲလူချမ်းသာတွေမှာတယောက်မှအားတဲ့သူမရှိဘူးအချိန်ကိုအားမပေးဘဲနဲ့ waste time မရှိဘဲနဲ့ဘဝကိုတိဆောက်တာလို့ချမ်းသာကြတာဥဋ္ဌာဏဆိုတာဒါပဲအမြဲတမ်းကိုယ့်အကို active ဖြစ်နေလန်နီလုပ်ဖို့နဲ့ပတ်သက်ရင်အမြဲတမ်း active ဖြစ်နေရလေးလာသိဖို့နဲ့ပတ်သက်အမြဲတမ်း no နေရဖတ်မယ်ရှုမယ်နားထောင်မယ်လေ့လာမယ်ကိုယ်ဒီတစ်ခုနားထောင်လိုက်ရင် accurate ဖြစ်သွားလားကိုယ့်ရဲ့ knowledge တွေဒီတစ်ခုဖတ်လိုက်ရင်ကိုယ့်အတွက် accurate ဖြစ်သွားလားတချို့ level ကသူများလုပ်ပြီးလို့မရဘူးကိုယ့်ကိုလောရတာဒါကြောင့်အမြဲတမ်း learning လုပ်ရတယ်အဲ့ဒီအတွက်ဘုန်းတို့အမြဲတမ်း read လုပ်နေရတယ် read yourself ကိုဖတ် read the environment ကိုယ့်ရဲ့ပတ်ဝန်းကျင်ရဲ့လူတွေကိုဖတ်ရမယ် read the situation အခြေအနေကိုဖတ်ရမယ်အကဲခတ်ရမယ်ဒါအမေရိကန်က leadership တက္ကသိုလ်ကပြောထားတာ read and lead ဆိုတဲ့ model ပေါ့ read yourself ကိုယ့်ရဲ့အခြေအနေတွေကိုယ့်ရဲ့အရေးချင်းတွေရှိလားဘာတွေလိုတော့တက်ကြွမှုတွေလားပြင်းမှုတွေများနေလား waste time တွေများနေသလားဗလိပဒမရေမရတဲ့အခြေအနေများနေသလားဟုတ်လားလူတွေနဲ့အပေါင်းအသင်းတွေနဲ့ပဲအချိန်ကုန်နေသလား line ပေါ်မှာပဲအချိန်ကုန်နေသလားသူများတွေပြဿနာတက်တာပဲဖတ်ကြည့်နေသလားတချို့ကလေ line ပေါ်ဟာတခုကြည့်ပြီးတော့အာကုသိုလ်ရတယ်ဆိုတာဘယ်သူကြောင့်ရအဲ့လုံနေတဲ့သူတွေကြောင့်မဟုတ်ဘူးလုံနေတဲ့သူတွေလုံနေမှာပဲလေဟုတ်ပါလားလောကရဲ့ဒီတိုင်းမှာဘယုတ်တော့ကကြာနေမှာအဲ့ဒါကိုကြည့်ပြီးတော့အာကုသိုလ်ဖြစ်တဲ့ဟာကိုသူကတပ်ပေပြီးအာကုသလဓမ္မအာယောနိတောမနတိကာရပရထအာကုသိုလ်ဖြစ်တာကနှလုံးသွင်းမှလို့မကောင်းတဲ့ဟာကိုသွားယူ focus လုပ်မိတယ်တပ်ပေပြီးကုသလဓမ္မယောနိတောမနတိကာရပရထကုသိုလ်ကောင်းမှုကို focus ပြတ်ဖို့လိုတယ်ဒါကြောင့်နေ့စဉ်ကကုသိုလ်နဲ့တစ်ခုခုကြားလိုက်ရင်ကုသိုလ်ဖြစ်အောင်ဘယ်လိုနှလုံးသွင်းတဲ့တစ်ခုခုနားထောင်လိုက်ရင်ကုသိုလ်ဖြစ်အောင်ဘယ်လိုနှလုံးသွင်းတဲ့လေးလာတင်လိုက်ရင်ငါးဒီမှာကုသိုလ်ဆိုတာကောင်းတဲ့အရေးချင်းတွေပြောတာတချို့ကဗုဒ္ဓဘာသာမလို့ကုသိုလ်မဟုတ်ဘူးကုသိုလ်ဆိုတာအရေးချင်းကောင်းတွေပြောတာကိုယ်ဒီမှာအရေးချင်းကောင်းတွေတက်သွားတာအဲ့လိုဖြစ်နေရပါဘွားသိပျော်စရာကောင်းတယ်ဘွားရဲ့ပျော်ရွှင်မှုကအရေးချင်းတွေတိုးတက်နေတဲ့အချိန်တွေကိုပြောတာအရေးချင်းတွေစိုးရုံနေပြီဆိုမပျော်တော့ဘူး depression တွေဝင်လာတယ် stress တွေများလာတယ် stress တွေရဲ့နောက်ဆက်တွဲ stress feeling တွေ stress management က time management နဲ့ဓာတ်ရိုက်အချိုးကျ procrastination ဆိုတာအချိန်ကိုရွှေ့တာခုနကဘုန်းပြောတယ်အချိန်ကတကယ်ကိုအောင်မြင်ကြီးပွားတဲ့သူတွေကမအားတဲ့ကြားတွေကနေအရေးချင်းတိဆောက်လို့ကြီးပွားသွားကြတာအားရဖြစ်နေတဲ့သူကြီးပွားတဲ့သူတယောက်မှမရှိအဲ့ဒါမမေ့နဲ့နော်ဒါဆိုအဲ့ပုဂ္ဂိုလ်ကြီးတွေခုနအေးရဝင်ကနေတိုင်းတနားကြီးစာဖတ်တယ် BK တို့ Facebook ထူထောင်တဲ့ဇူကာဘက်ကတနေ့ကို2နာရီလောက်စာဖတ်တယ်တစ်ပတ်ကိုစာအုပ်2အုပ်ပြီးတယ် Elon Musk ကလည်းတစ်ပတ်ကိုစာအုပ်2အုပ်ကနေ3အုပ်ဖတ်နေပါတယ်Warren Buffett တို့ကျတော့တနေ့ကို4နာရီစာဖတ်တယ်ကမ္ဘာမှာစာဖတ်ဆုံးပုဂ္ဂိုလ်တို့မို့ကမ္ဘာအချမ်းသာဆုံးပုဂ္ဂိုလ်ရဲ့စာဖတ်ဆုံးပုဂ္ဂိုလ်တို့ပြောလိုက်မယ်အချက်လက်တွေနဲ့ဘယ်သူကဘယ်လောက်စာတွေဖတ်တယ်ဘယ်လောက်လေ့လာကြအမှားတော့စာဖတ်တယ်ဆိုတော့ဘာလို့လဲ learning လောက်တာအများနဲ့သင်ယူတယ်လူက active ဖြစ်ဥဋ္ဌာဏဆိုတာပဲဆရာကြီးဥအောင်တင်ပြောခဲ့တယ်